နိုင်ငံအနှံ့တိုက်ပွဲတွေအတွင်းစစ်ကောင်စီတပ်ကရေးမလှရှုံးနိမ့်လာတာကြောင့်စစ်တပ်မိသားစုဝင်တွေဟာတပ်ကိုစွန့်ခွာပြီးပြင်ပနေရာတွေမှာပြောင်းရွှေ့နေထိုင်မှုများလာတယ်လို့တာလန်တိုင်းရဲ့တပ်တွင်းသတင်းရင့်မြစ်တွေရဲ့ပြောဆိုချက်အရသိရပါတယ်စစ်တပ်အာဏာသိမ်းစကတပ်မိသားစုဝင်တွေဟာလုံခြုံရေးမြင့်မားတဲ့စစ်တပ်ဝင်တွေထဲကိုပြောင်းရွှေ့နေထိုင်ခဲ့ကြပေမဲ့တော်လိုင်းတပ်ဖွဲ့တွေအားကောင်းလာချိန်မှာတော့တပ်ကိုပြန်လဲစွန့်ခွာလာကြတာပါတပ်မိသားစုဝင်တွေဟာစစ်ကောင်ဆောင်တွေရုံးဆိုင်ရာနေပြည်တော်ကိုအများဆုံးပြောင်းရွှေ့နေထိုင်လာကြပြီးတချို့တွေကတော့မိသားစုတွေရှိရာဒေသတွေနဲ့နယ်မြေတည်ငြိမ်မှုရှိတဲ့ဒေသတွေထံပြောင်းရွှေ့နေထိုင်လာကြပါတယ်တပ်တွင်းသတင်းရင့်မြစ်တူကတော့တပ်မိသားစုဝင်တွေဟာတော်လိုင်းအင်အားစုတွေရဲ့ဒရုန်းနဲ့ပုံချတိုက်ခိုက်မှုကိုစိုးရိမ်လာကြောင်းတပ်ပြင်ထွက်ပြောင်းရွှေ့နေထိုင်လာတာလို့တာလွန်တိုင်းကိုပြောပါတယ်။တပ်နဲ့မြေထဲမှာကျသူက၆တာကဒုကုန်းကိုတော့၆။ပြီးရသူတို့ရဲ့ချမ်းပါတွေစနစ်ကလို့ချစ်ပြီးရှိရအမဲတွေမကားပွေးနိုင်ဆိုတဲ့ဒရုန်းတွေကိုချမ်းပါတွေကတာပွေးနိုင်တယ်ဆိုတဲ့စိတ်နဲ့တတိယခေါ်ထားတာ။ဒါပေမဲ့သူတို့ကမများကဒါရီကလက်ကပြည့်နေရဲ့ဒီဒရုန်းမကားပွေးနိုင်ဘူးလားသူပြီးလာတဲ့အခါမှာသူတို့တက်ပြည်ရကအပြင်မှာသူစမ်းကြည့်ဖို့ပို့ရတူရှိတယ်။အဲစမ်းကြည့်ဖို့ဆိုတာကဟိုနောက်ကြောင်းမသိတဲ့ဒီကတော့။အဲအဲ့လိုမျိုးတွေကိုလွတ်တာပဲရှိတယ်။အဲတချို့တွေကြတော့လည်းအပြင်ကိုကွာလုလိုက်ပြီးတော့ထောက်လိုက်ထောက်ထားဒါမျိုးတွေကိုဘာသူကြည့်ဖို့တော့ဒီတော့ထောက်လိုက်တာရှိတယ်။တကယ်ပါလုံးလုံးဘူးဆိုတော့ထောက်လိုက်တာရှိ။အဲ့ဒီထဲမှာစစ်ကောင်စီတပ်သားတချို့ရဲ့ဇနီးမယားတွေဟာသူတို့ရဲ့ယောက်ျားတွေကိုကွာရှင်းပြီးစစ်တပ်ကိုစွန့်ခွာတာတွေအထိရှိလာတယ်လို့တပ်တွင်းသတင်းရင့်မြစ်တွေရဲ့ပြောပြချက်အရသိရပါတယ်။တစ်ဖက်မှာတော့စစ်ကောင်စီဟာတပ်အရာရှိတွေနဲ့မိသားစုဝင်တွေကိုလည်းစောင့်ကြည့်တာတွေရှိနေသလိုနိုင်ငံသားထွက်ခွာခွင့်ကအစပိတ်ပင်ထားတာဖြစ်ပါတယ်။စစ်ကောင်စီဟာတပ်ပြင်ထွက်ပြောင်းရွှေ့နေထိုင်နိုင်ခြင်းမရှိတဲ့စစ်တီရဲမေတွေနဲ့မိသားစုဝင်တွေကိုတပ်တွင်းလုံခြုံရေးတွေမှာအတုံးချနေသလိုတပ်တွင်းမှာလည်းလုံခြုံရေးအတွက်ဘုံခိုခြင်းအမြောက်အများတူးထားချဖို့မှာကြားထားတာပါ။အမည်မဖော်လိုတဲ့တပ်တွင်းသတင်းပေးတူကတော့တပ်မိသားစုဝင်တွေဟာပြည်သူတွေအကြားရောနှောနေထိုင်ဖို့စ조사တာတွေရှိနေပြီးအများစုဟာမြို့ပေါ်ရက်ွက်တွေကိုသာပြောင်းရွှေ့တာတွေရှိနေတယ်လို့ဆိုပါတယ်။ဘာမလို့ကိုတို့ဒီဘက်နေရီကတော့သူတို့ရောက်လာနိုင်ရတော့ရောက်မရှိဘူး။ရောက်လာလိုက်တာနဲ့တို့ပြည်တွေဈေးနေရာအကုန်ရပြီးသားဖြစ်တဲ့ဆွဲစီမှာလေ။တွေ့ပြန်လို့ရှိနေသူတို့ကဆွဲစီခါမှာပါ။သူတို့ရှိတာပေါ့စီပြေမုံမုံမင်းတို့အလုံးကိုတို့တူလို့နေတယ်ဒီကမ္ဘာမှာလည်းဗမာဆောင်လာပြီလားမျိုးစုံတော့လက်ခံမှာမဟုတ်ဘူး။ဥတ္တမေအဆွေတွေရှိတဲ့ဒီမျိုးတွေပေါ့နော်ဥပမာလိုမောဝါဆိုမောဝါမန္တိတို့မန္တိပေါ့အဲ့လိုမျိုးကြီးတွေမှာတော့သူမျိုးတွေကတော့ကုတို့တူတွေကသွားလို့မရတာဖြစ်တဲ့အတွက်သူတရင်တိကျမရနိုင်ဘူး။တိုက်ပွဲတိုင်းရှုံးနေနေတဲ့အာနာသိန်းစစ်ကောင်းဆောင်ဘိုးချုပ်မှုကြီးမင်းအောင်လိုင်းကတမတော်သားတွေအနေနဲ့စစ်တပ်ပေါ်တစ္ဆာရှိဖို့နဲ့ယုံကြည်ချက်ထားကြဖို့ဒီဇင်ဘာ၈ရက်နေ့မှာပြုလုပ်ခဲ့တဲ့အမတ်စဉ်65စစ်တကတူဘိုးလောင်းတင်နန်းစင်ပွဲမှာအလေးအနက်မှာကြားခဲ့ရတာပါညီနောင်မဟာမိတ်၃ဖွဲ့ရဲ့တက်တုံညာနှစ်ခုစစ်စင်ရေးအတွင်မြန်မာစစ်တပ်တမိုင်းတစ်လျှောက်ပထမဆုံးအကြိမ်တရင်နှရင်လက်နက်ချအလင်းဝင်ထားသလိုစစ်တီရဲမေတွေနဲ့မိသားစုဝင်တွေပါလိုက်ပါသွားခဲ့တာဖြစ်ပါတယ်ပြည်သူခုခံစစ်တွေကြောင့်တပ်အင်အားပြုံးနှိမ့်မှုနဲ့အတူစိတ်ဓာတ်ရေးရပါကြာဆင်းနေတဲ့စစ်ကောင်စီတပ်တွင်ရှေ့တန်းထွက်စစ်မတိုက်ချင်းတဲ့အတွက်အမိတ်မနာခံမှုတွေမြင့်တက်လာတယ်လို့ CDN အတိုင်းဝိုင်းကနေသိရပါဗျ။ဒီအချိန်တွေမှာစစ်တပ်ကနေထွက်ပြေးသွားတဲ့စစ်ပြေးတွေ၊ခွင့်မဲ့တွေထောင်ချနေတဲ့စစ်သားတွေကိုတာဝန်ပြန်လည်ထမ်းဆောင်လို့ရင်ပြစ်ဒဏ်ကင်းလွတ်ခွင့်ပြုပြီးနှိဆက်ရာတက်တွေမှာပြန်လည်လက်ခံပေးသွားမယ်လို့စစ်ကောင်စီကဒီဇင်ဘာ3ရက်နေ့မှာထုတ်ပြန်ထားတာပါ။နိုင်ငံတော်မှာအာဏာသိမ်းကာလအတွင်းစစ်ကောင်စီလက်အောက်မှာဆက်လက်တာဝန်မထမ်းဆောင်ခြင်းနာကြောင့် CDN ပြုလုပ်ထားတဲ့တပ်မတော်သားတွေနဲ့ရဲတပ်ဖွဲ့ဝင်14000ကျော်ထိရှိလာတယ်လို့အမျိုးသားညညရေးအစိုးရ NUG ကထုတ်ပြန်ထားပါတယ်